ချင်းပြည်နယ်နေရာချို့မှာစားပင်တီးပင်တွေတက်စီဆုံးရှုံးတာဖြစ်ပွားပြီးစန္ဒယိခါတွေအရေးပေါ်လိုအပ်နေတယ်လို့ဒေသခံတွေနဲ့ချင်းလူမှုအဖွဲ့အစည်းတွေကပြောနေပါတယ်။နေပေါင်း90တွင်ပထမဆုံးချိန်ဖြစ်တဲ့ဆိုတဲ့ထူးထူးကဲကဲကြွဲ့တွေပေါ်မြောင်တောင်ကျမ်းပြီးစပါးပြောင်းအပါဝင်တိနံပင်များကိုကိုက်ဖြတ်စီလို့ပြည်နယ်မြို့တော်ဟာခါပါဝင်မြို့နယ်ခုနှစ်မြို့နယ်မှာအစားအသောက်ရှားပါးနေတယ်လ
ာဝါဒီတွေကိစားရကမြို့ပွားမို့အကောင်းစေခဲ့တယ်လို့ဆိုပါတယ်ဟောဒီတီတီကြီးဟာနေကိုအားလုံးကိစားရအခုတချို့လူဆိုရင်သူတို့တောင်ရာတွေကိုဟောပစ်သွားကြတယ်ဟောပစ်ခွာသွားကြတယ်တောင်ရာမလို့တော့ဘာလို့လဲဆိုရင်အားလုံးကျွတ်ရကိစားရဖြူရကိစားတော့သူတို့တီတီကြီးဟာနေလုံးလုံးချက်ပါမှမရှိတော့စစ်စုပေါင်းကျေးရွာ64ရွာအစာရေစာခေါင်းပါမှုဆိုးရွားစွာခံနေရတယ်လို့ချင်းလူမှုအဖွဲ့အစည်းတွေကပြောပါတယ်ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP စာနာရေးခါနဲ့စက်ပြူရေးအဖွဲ့ကြီး FAO ကမ္ဘာစာနာရေးခါအစီအစဉ် WFP အပါအဝင်နိုင်ငံတကာ NGO အဖွဲ့6ဖွဲ့ကအရေးပေါ်ကိစ္စရေးအကူအညီတွေပေးပို့နေပြီလို့စုံစမ်းသိရပါတယ်အသေးစိတ်အချက်လက်တော့မရရှိသေးပါဘူးအခုလိုဒေတာတွေစာနာရေးခါထောက်ပံ့ဖို့အတွက်ရန်ပုန်ငွေချဖို့ရေဂီတဖြိုပေပွဲတစ်ခုကိုထိုင်းနိုင်ငံချင်းမိုက်မှာချင်းတန်းရင်သူအစုတော်စုံတင်းပါစမ်ပီဇမ်နူဘီမီမဆောင်တို့ကဒီလ29ရက်နေ့မှာဖြစ်ပါမှာပါ東越家到達的印度民馬尼薩古三年沙道里拉威圖圖烏加哭路飄飄吧咧這路哈好米尼卡呢絕波路絕加三地的公路斯巴里沙路沙下路嘛沒洗到大叫自己哭啊到家裡也起因起沙拉帝拉起吧咧啊哭起嘛比圖裡孤尼普漏啊你的漏มันเนี่ยก็จังดิหิคันเลยดิหิเนี่ยดลောက်เนี่ยจั่วตองจําพุอ่ะมันเนี่ยแทบปุ๊บแล้วซูเลยซูเลยรอน้ําขึ้นมาบลาวปิดดูทุกคันซ้ําเลยสุดอ่ะเซ็น